တို့ရဲ့မင်းသိင်္ဂ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသိင်္ဂ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းဆရာလေးဆရာငယ်ရဲ့2024ခုနှစ်ခုနှစ်လပိုင်းဇူလိုင်လအတွက်တလတာဆောင်းရယ်ဆောင်းရံထူဩဇဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇဉ်ကြီးအနည်းငယ်လေးတိုင်းမိတ်ဆွေများဒီရက်ခုနှစ်လပိုင်းတွင်မှာဆိုလို့ရှိရင်မိတ်ဆွေတို့ရဲ့စိတ်ထဲမှာဘာကိုစတင်လုပ်ရမလဲဘယ်ရည်ကိုငါတို့ဘယ်ရည်စတင်လုပ်ရမလဲဘလို့ရသူရငါတို့အကျိုးပေးမလဲဆိုပြီးတော့စဉ်းစားနေတာမျိုးကိုကိုကိုတုံ့တန်နေတာမျိုးလက်ရှိကာလနေတာမှာငါဘာကိုလုပ်တင်တယ်လဲဘလို့ရမျိုးကိုဆုံးဖြတ်ရမလဲဆိုပြီးတော့စဉ်းစားတွေးခေါ်ချိန်ဆပြီးခဲ့တဲ့အရာတွေကိုဇိုးရင်မှုတာယာမှုဒါတွေကိုချိန်ဆတွေးခေါ်ပြီးတော့ဆုံးဖြတ်ပိုင်းခြားနေတော့ကာလအပိုင်းခြားဖြစ်ပေါ်နေပါတယ်ခင်ဗျာဥစားပရမမိတ်ဆွေတို့ရဲ့ကံဟာလက်ရှိမှာတိထားမှာကကျမ်းမာရေးနဲ့ပတ်သက်လို့တနည်းနဲ့သာသမီတွေဒီလအတွင်းမှာနည်းနည်းလေးဂယုစိုက်တင်ပါတယ်ပုံမှန်အားဖြင့်စိတ်ထက်အကြဘက်ကိုရောက်နေနေကျမ်းမာရေးချူရှာလေးလေးဖြစ်တတ်တော့လားဖြစ်တဲ့အတွက်ဒီလဒီမှာတနည်းနဲ့သာသမီမိတ်ဆွေတွေဟာအရာရာကိုစိတ်ကနေပြီးတော့တံမာဖို့လိုတယ်ဖြတ်တန်းနိုင်စွာရှိဖို့လိုတယ်စိုးရိမ်မှုပူပန်မှုတွေကိုစဉ်းစားပြီးတော့ကြောက်နေရမျိုးထက်လက်တွေ့ကြကြဆုံးဖြတ်ပြတဲ့အခါကိစ္စတစ်ခုခုကိုပေါ်လာတဲ့အခါမှာလည်းဟိုစောင့်နေရမျိုးထက်ဖြည့်ရှင်းလှုပ်ဆောင်တင်တော့ကာလဖြစ်ပါတယ်အတွက်တပြင်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာမျက်စိနဲ့ပတ်သက်တာမျိုးဥကောင်းနဲ့ပတ်သက်တာမျိုးကြိုက်ခဲနာကျင်ရတာမျိုးတွေကြုံရတတ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကျမ်းမာရေးအနေနဲ့ချူချာတာမျိုးတွေကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်အနေနဲ့ညံ့တာမျိုးတွေကြုံရတတ်တဲ့အတွက်တော့အာရောချံပရမန်လာပါဆိုတဲ့အတိုင်းတနည်းနဲ့ကတိတိဒီက9လပိုင်းတွေမှာကျမ်းမာရေးပို့မှုဂယုစိုက်ပြီးတော့မှကျန်တာကိုထည့်သွင်းပေးဖို့လိုအပ်ကြောင်းဆရာအနေနဲ့ပြောကြားလိုပါတယ်ခင်ဗျာ။ငွေကြေးနဲ့ပတ်သက်ရင်အတက်နိုင်ဆုံးဒီလအတွက်မှာတနည်းနဲ့ကတိတိများချီတာမျိုးငားတာမျိုးတွေမလုပ်ပါနဲ့ပြန်လဲတောင်းရခန္ဓာမျိုးပြောဆိုရခန္ဓာမျိုးတွေကြုံရတတ်ပါတယ်။ထို့အတူပဲမိမိရဲ့ကံကံကတော့အကောင်းနဲ့ငွေကြေးနဲ့ပတ်သက်လို့ရှိလိုက်ကမှငားလိုက်ကမှအခက်အခဲလေးတွေအကြအတဲလေးတွေပေါ်လာတာမျိုးတွေလက်လွန်ထားတဲ့ငွေကြေးတွေကိုတောင်းရခန္ဓာမျိုးတွေကြုံရတတ်တဲ့အတွက်တော့ငွေကြေးနဲ့ပတ်သက်ရင်ငွေမမြဲသောလဖြစ်တဲ့အတွက်ကြောင့်မိတ်ဆွေအနေနဲ့ငွေကြေးနဲ့ပတ်သက်လို့ထုတ်ဖော်ပြတာချင်းကြွားဝါချင်းမျိုးတွေအတက်နိုင်ဆုံးတတိထားပါလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ငွေကြေးရင်းနှီးလှုပ်ဆောင်တာမျိုးလေးတွေအကျိုးပေးပါတယ်။အထူးသဖြင့်တော့ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာခြိတာငားတာစုတာမျိုးလေးတွေအားနည်းစေတယ်။ထို့အတူပဲငွေကြေးနဲ့ပတ်သက်လာလို့ချင်းရယ်ဆွမ်းနာလို့ပေါ့ကိုကကိုပဲအတက်နိုင်ဆုံးစုပြီးတော့ငွေကြေးကိစ္စငွေလုပ်ငန်းကိစ္စတွေလူတိမှခံတာကပို့ပြီးတော့ကောင်းမိတဲ့အခါလုပ်ငန်းကိစ္စတခုခုကိုမလုပ်ခင်မှာထုတ်ဖော်ကြွားသားကြွားဝါတာမျိုးတမဟုတ်ထုတ်ဖော်ပြောဆိုတာမျိုးလေးတွေအတက်နိုင်ဆုံးတတိကစင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြလိုပါတယ်ခင်ဗျမိမိဖြစ်လို့သောအရာတွေကိုနှုတ်ကနေထုတ်ပြောလိုက်ခါမှာအခက်အခဲတွေအဖြစ်တွေအကြောင်းအရာမျိုးစုံနဲ့ပေါ်လာတက်တော်လာဖြစ်တဲ့အတွက်တော့တတိကစင်ကျင်ပေးဖို့လိုအပ်ပါတယ်လုပ်ငန်းအလုပ်နဲ့ပတ်သက်ရင်စိတ်ပန်းလူပန်းဖြစ်ရတတ်တာမျိုးတွေကြုံရတတ်ပါတယ်ထို့အတူပဲဒီလအတွက်မှာ OHM လုပ်ငန်းတွေအားနည်းစေပါတယ်မိမိအနေနဲ့အထက်လူကြီးအကြီးကဲနဲ့ပတ်သက်ပြီးလုပ်ငန်းဝင်တွင်မှာမိမိဟိုနားလည်မှုလွဲတာမျိုးလေးတွေအမြင်မကြည့်တာမျိုးလေးတွေကြုံရတတ်တော့ကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဟုတ်အပေါင်းအသင်းလူယုံနဲ့ပတ်သက်ပြီးတော့ငွေကြေးတွေအလွဲသုံးစားလောက်တာမျိုးတွေစင်းစင်းရနေပတ်သက်ပြီးကြုံရတတ်တဲ့အတွက်တနည်းနဲ့သာသမီမိတ်ဆွေတွေဟာကံအားဖြင့်တော့ခုနကပိုင်းဟာ50လာရှိနေပြီးတော့ကိုကိုတိုင်ကအဲ့ဒီ50ကိုကျန်တဲ့50ကိုစ조사လုံးလာဝရိယချိပြီးအရာရာတတိထလောက်ဆောင်ဖို့လိုအပ်ပါကြောင်းဆရာကထားလောင်းပြောကြားလိုပါတယ်လုံငန်းကိုတိုင်ငန်းနဲ့ပတ်သက်ပြီးတော့အလုပ်တဲ့လုံငန်းတစ်စတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများတအူးတဲ့တယောက်တည်းလှုပ်ဆောင်တာဒါကိုကိုတိုင်တအူးတဲ့တယောက်တည်းအားနေစီပြီးတဲ့အခါလက်ရှိနေရာခါနေပြီးတော့အစဉ်ပြောင်းစူးစမ်းရုံးကန်နေတာတက်တရွာမကောင်းသူကောင်းမဖြစ်ဆိုတဲ့တရွာမကောင်းသူကောင်းမဖြစ်ဆိုတဲ့အပြောင်းအလဲအပြောင်းအရွှေ့လှုပ်ဆောင်တင်တော့ကာလဖြစ်ပြီးတဲ့အခါမိမိအနေနဲ့မိမိလက်ရှိနေရာခါနေပြီးတော့အဝေးတနေရာအခြားတနေရာကမိမိကကံကိုအားတာမှုကိုကောင်းမွန်စေတော့လာဖြစ်ပါတယ်ခင်ဗျာယာလူလုံငန်းကိုင်ငန်းနဲ့ပတ်သက်ယာလူတူတာမျိုးယာလူတက်တာမျိုးကြီးကြုံရတတ်ပါတယ်နိုင်ငံခြားသွားမဲ့ကိစ္စတွေပတ်စပို့ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာရင်တကယ်ကိုရှေ့တို့လှုပ်ဆောင်လိုက်ပါအောင်မြင်ခြင်းနဲ့တူတက်ခြင်းတွေရရှိပြီးခကြီးကဆိုင်ရာကိစ္စဆက်သွယ်ရေးဆိုင်ရာကိစ္စစေးဝါဆိုင်ရာကိစ္စတွေအကျိုးပေးပါတယ်တနည်းနဲ့ကတိဒီလအတွင်းမှာအကျိုးပေးတဲ့အရာလေးတွေကိုခေါ်ပြပေးပါရစေခင်ဗျာဒီလအတွင်းမှာတနည်းနဲ့ကတိမိတ်ဆွေများနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေပတ်စပို့ဗီဇာလုပ်ငန်းတွေအထက်အလိုက်သင်တန်းဘာသာစကားအဆက်ရှိတာမျိုးတွေနဲ့ပတ်သက်တာတွေအကျိုးပေးအားတာကောင်းမှုပြီးတဲ့အခါဆက်သွယ်ရေးလုပ်ငန်းတွေစေးဝါလုပ်ငန်းတွေအခွင့်အရေးအများနဲ့ပတ်သက်ပြီးတော့စုပေါင်းပေါင်းစုလုပ်တဲ့အလုပ်တွေမှာအကျိုးပေးပြီးတဲ့အခါမိတ်ဆွေတို့အနေနဲ့စက်ပစ္စည်းလုပ်ငန်းတွေစားတောက်ပုံလုပ်ငန်းတွေကိုပိုင်းဆိုင်လုပ်ငန်းတွေစမ်းစီစေးစားစက်ပစ္စည်းအဆက်ရှိတဲ့လုပ်ငန်းတွေအထက်အလိုက်ဒီဒီပနက် online shop social media နဲ့ပတ်သက်တာတွေအကျိုးပေးပြီးတဲ့အခါအားတာကောင်းမှုပြီးတော့ကံကောင်းစီပါတယ်အထူးသဖြင့်ကိုဟာဒီကာလအတွင်းမှာအများနဲ့ပတ်သက်ပြီးတော့အပွဲစီအသင်းပွဲနဲ့ပတ်သက်ပြီးမိမိရဲ့အတွေးအခေါ်အကြံအစီတွေကိုချပြရင်မိမိချပြတဲ့လောက်ညံသွားတဲ့လောက်နေရာပြီးချင်းခံရပြီးတဲ့အခါမိမိရဲ့ငကုပင်ကိုစရိုက်အတိုင်းပဲဟိုတနည်းနည်းလေးရဲ့စရိုက်ကငကုပင်ကိုစရိုက်အတိုင်းပဲတဦးတဲ့တယောက်တည်းတစ်ခုပဲစူးစူးဆက်ဆက်လုပ်ရင်တော့အားနည်းစီတာအတိအကျပဲဖြစ်တဲ့အတွက်အပြောင်းအလဲလေးနဲ့လူတွေနဲ့တဟဆန္ဒဖြစ်အောင်အများနဲ့ပေါင်းတင်းဆက်ဆံထိပြီးလုပ်တာဟာအားတာစီတော့လာဖြစ်ပြီးတော့မမြင်ရတဲ့ပဋ္ဌာန်းဆက်အဆောက်အချောင်ပုတ်ကူကောင်ပုတ်ကူဆောင်နေအားတာပြီးတော့အထောက်ကူဖြစ်စေမယ်လာဖြစ်ပြီးတော့ထီကန်ဆန်းရင်တော့ကန်ဆန်းလို့ကောင်းတော့လာဖြစ်ကြောင်းဆရာကပြောကြားလိုက်ပါစီခင်ဗျဒါအပြင်မိတ်ဆွေတနည်းနည်းတာသမီးများဒီလအတော်အတွင်းမှာဆိုရင်ပညာရေးနဲ့ပတ်သက်လာလို့ရှိရင်မိမိတက်မြောက်ထားသောပညာရက်တွေကနေပြီးတော့မိမိဘဝကိုအထောက်အကူဖြစ်စေပြီးတဲ့အခါပညာရေးကိစ္စအတန်းပညာကိစ္စဘာသာစကားသင်ယူမှုကိစ္စတွေဆိုဟိုမှာပေါ့ပကြီးသင်တန်းတွေအနုပညာသင်တန်းတွေနိုင်ငံခြားဘာသာစကားသင်တန်းတွေနဲ့ပတ်သက်လာဘဝအတွက်အနာဂတ်အတွက်အထောက်အကူဖြစ်စေတော့ကာလအပိုင်းခြားဖြစ်ကြောင်းဆရာကထားလောင်းပြောကြားလိုပြီးတဲ့အခါအနည်းငယ်တာမီမိတ်ဆွေတွေထဲမှာအနုပညာလုပ်ငန်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတဲ့မိတ်ဆွေများအရာရာကိုရှေ့တို့ကောင်းကောင်းမွန်အောင်လှုပ်ဆောင်ပါကောင်းသောတည်ရင်ကောင်းသောမင်္ဂလာအချင်းညာနဲ့တင်ရတဲ့ကိုကံအားရအားတာကောင်းမှုပြီးတော့တိုးတက်စေနိုင်ပါတယ်ခင်ဗျအထူးသဖြင့်ဆိုလို့ရှိရင်ပရိသတ်ဆင်ရရမယ့်အချက်လေးတွေတော့ရှိတာပေါ့ပရိသတ်ဆင်ရရမယ့်အချက်လေးကတော့နံပါတ်1ကတော့ကျမ်းမာရေးနဲ့ပတ်သက်ရင်တနည်းငယ်တာမီတွေအရာရာကိုဟိုကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးဟိုအထီးအခိုက်အခြားနာလေးတွေမှခံတတ်တဲ့တော့ရာသီအခုပြောင်းကာလတွေမှာငါကကျမ်းမာရေးရှုချတတ်တဲ့နေသားလေးတွေဆိုလို့ရှိရင်တော့ကိုကကျမ်းမာရေးကိုတာမန်တက်ပို့ပြီးဂယုစိုက်ပြင်ဆင်ထားဖို့လိုအပ်ပါတယ်ထို့အတူပဲငွေကြေးနဲ့ပတ်သက်ရင်ဘာကိုလုပ်လို့အဆမှာတော့အခက်အခဲလေးတွေအနေနဲ့ကြုံရတတ်တော့ညာလေအဆုံးတက်မှာတော့မအောင်မြင်နိုင်စရာအဆင်မပြေနိုင်စရာဘာမှမရှိဘူးသို့တော့မိတ်ဆွေဟာဒီကအတော်အတွင်းမှာဘာကိုလုပ်လို့
17ရက်12ရက်13ရက်14ရက်လာအလေလောက်မှာတစ်ချက်အရေးကြီးတဲ့ကိစ္စတွေကိုဆုံးဖြတ်ဆောင်ရွက်တာကိုဘယ်ယူဆိုင်ပါတတိထားဆင်နေပြီပါလူရောမလွယ်ပါနဲ့လုတ်တစ်ခုကိုလုတ်ဆောင်တဲ့အခါနှစ်ဖက်ပေါ့တစ်ခုကနေပြီးတော့ဒါကိုလုတ်တယ်ဆိုတစ်ဖက်ကလည်းတက်ဟပ်ပြန်တာကိုလူအကြောင်းနဲ့ဟိုချွင်းချနေတဲ့ယတိပြတစ်ခုတည်းကိုပုံအောစုပေါင်းလုတ်တာမျိုးတွေဟာကံရဲ့အတားမမြတ်တာပင်ကိုမရှိစေပဲနဲ့တစ်ဖက်မှာဒီလိုဆိုရင်တစ်ဖက်ကတော့ဗာလိလုတ်ထားတယ်လည်းဆိုပြီးတော့ဟိုစွန့်လာလို့ပေါ့ကျွန်းခိုင်းပြီးကန်ကျွန်းပြီးလုတ်တယ်အလုံးလေးတွေကပို့ပြီးအတားကောင်းမှုစေပါတယ်အလုတ်ရှာနေသူတွေလက်ရှိမိမိပါဝင်ချင်မှာအလုတ်ရှာနေတာအပြောင်းလဲလေးနဲ့နေရာထိုင်ကလေးနဲ့ခရီးထွက်တာမျိုးလေးတွေကပို့ပြီးအတားကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်လူငယ်တွေအခြေအနေမှာတော့ငွေကုန်ကြီးကြများများတက်ပါတယ်ချစ်သူမရှိသူများရည်စားမရှိသူများအနေနဲ့ကတော့ရွေးရခံနေတာမျိုးမိမိအနေနဲ့အခြေအနေနဲ့ပတ်သက်လာဝဝအေးဝဝစားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာနော်တို့တော့ဟိုနောက်မှာဝိတ်လျှော်တော့တို့တော့အခြေအနေနဲ့ပတ်သက်တမိအစားများအနေနဲ့ကတော့ခရီးထွက်မယ်ပြောကမှတယောက်နဲ့ပြောက်တူးနဲ့တူးစိတ်ဆိုးစိတ်ကောက်ဖြစ်ရတာမျိုးတို့မဟုတ်လို့ရှိရင်လုပ်ငန်းကိုအချိန်ပေးနေရတာမျိုးတစ်ဖက်မှာစိတ်ပန်းလူပန်းစိတ်မောလူမဖြစ်နေရတဲ့အတွက်တမိအစားများအနေနဲ့ကတော့အနေအေးတာမျိုးလေးတွေကြုံရတတ်ပါတယ်အထက်သဖြင့်ဝေးကွာနေတော့တမိအစားများအနေနဲ့တူးနဲ့တူးတယောက်နဲ့တယောက်ဆက်သွယ်ပြတ်တာမျိုးလေးတွေအနေအေးတာမျိုးလေးတွေကြောင့်အိုဂျင်တာအိုဂျင်တီဂျိုဂျင်တာဂျိုဂျင်ကြီးဆိုတဲ့သဘောလေးတွေကိုတော့တတိထားစီနေမှုလို့အကြောင်းစီကပြောလိုပါတယ်ထို့တူမိတ်ဆွေများဒီကလာအတော်တွေမှာဆိုလို့ရှိရင်အတားကောင်းမှုစီတဲ့အချက်လေးကိုဆရာကထပ်ပြီးပြောပြပါမယ်။ဒီလအတွင်းမှာဆိုရင်မိတ်ဆွေတို့အနေနဲ့အများနဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းပွဲနဲ့ပတ်သက်တာတွေဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေအတားကောင်းမှုပြီးတော့အထောက်ချနိုင်ပါတယ်။ဆက်ပစ္စည်းအထည်လိုက်တွေဝင်လာတတ်ပါတယ်။ထို့တူပဲမိတ်ဆွေတို့အနေနဲ့မထင်မှတ်ထားပဲအဝေးတနေရာကနေတည်င်းကောင်းအခွင့်လန်းကောင်းတွေပေါ်လာရတတ်ပါတယ်။ပြဿနာကိစ္စရက်တွေကိုပေါ်လာတဲ့အခါတိုင်းမှာလည်းဟိုမိမိအနေနဲ့ကိုယ်တိုင်တဦးတက်တယောက်တည်းဆုံးဖြတ်တာမျိုးလေးတွေထမ်းမိမိရဲ့ရင်းနှီးသောမိတ်ဆွေအပေါင်းအသင်းတွေကိုတိုင်ပင်လှုပ်ဆောင်တာဟာအကျိုးပေးပြီးတဲ့အခါဒီလအတွင်းမှာဆိုရင်အနီရောင်အစိမ်းရောင်မိုးပြရောင်တွေကမိတ်ဆွေတို့ရဲ့တနင်္ဂနွေသားသမီးများရဲ့ကံကိုတိုးတက်ကောင်းမှုစေပြီးတဲ့အခါစနေသားသမီးတောက်ကြသားသမီးတွေဟာမိတ်ဆွေတို့ရဲ့ကံကိုအထောက်အပံ့ပြုပြီးပေါင်းစပ်လုပ်လို့ရတယ်ထုံနေတွေမှာအကျိုးပေးပါတယ်မိတ်ဆွေတို့ရဲ့စန်းတီယာရက်